ဒီတော့နေတော့ဆက်တဲ့မိသားစုမဟုတ်ပဲねကျွန်တော်ဟိုနှလုံးသားနဲ့ဆက်တဲ့ဒီမိသားစုလေးကိုဖြစ်နေရဆိုတော့လေကျွန်တော်အဲဆက်ရင်းနဲ့အာတော်ထားတဲ့မိသားစုတွေအများကြီးပဲဆုံးရတော့လေသူကဟိုတိတယ်သူတို့ချမ်းဘာဘလို့လူမျိုးလဲဆိုတာမရှင်းပြရပဲလေတိတယ်ချဲဟိုဒီ online မှာချစ်နေရဲ့ညီကောင်မောင်တော်တွေအကောင်လုံးကချောင်းအပြင်မှာမြင်ဘူးချင်တယ်ခဏခဏမြင်ဘူးချင်တယ်နောက်ချမ်းအလူတွေကနေ့တိုင်းပဲတော့ရှိရတယ်လေဒီလိုစားကြရလူကနေ့တိုင်းကကြတော့ချမ်းဟိုဒီဟိုမိဘပဲအကြောင်းနေတော့ဝေတာမျိုးတို့ဒီတထိုက်လုံးပေါ့ချမ်းတို့တထိုက်လုံးဝေတာမျိုးတို့ပဲလှုပ်တယ်အပြင်လမ်းမှာမှဒီလိုမျိုးပေါ့နော်ခင်မီဟိုဟာအမြဲတမ်းကမကြွေးဖြစ်ဘူးအဲ့တော့ချမ်းကတပတ်တစ်ခါစီစဉ်ထားတယ်အာကိုညီမတွေလာခဲ့ပေါ့ဆိုရင်အခုလာကြတယ်အဝေးတွေကပဲအဲ့တုံးကွာညောင်တုံးပြီးအာနောက်တစ်ခါရွှေပြည်သားအဲပြီးတော့ဘယ်ဘက်တွေလဲဘကိုးအထိအဲ့အလူတွေအထိပါလာကြလာပြီးတော့အများကြီးပဲအဲ့ဒါသူတို့လာလို့ရှိရင်မောပြေဆိုရင်ချက်အုံးစင်းကြီးတွေစီစဉ်ထားတယ်မဟုတ်ရင်ကတွေစီစဉ်ထားပေးလိုက်တာချက်တို့တွေလေအွန်လိုင်းပုံမှန်အောင်မလေးဟိုတင်နေတဲ့ဗီဒီယိုလေးတွေတို့ live လေးတွေတို့သိရမလားဟိုပို့စ်လေးရဲ့စာသားလေးတွေဖတ်ပြီးလို့ရှိရင်တော့တယောက်ချစ်နေကြတာလေဟေးငါနဲ့စိတ်ချင်းတူလားမသိဘူးသူရေးတဲ့စာလေးကိုရင်မတက်ထီသွားတယ်အဲ့လိုမျိုးနဲ့ချစ်ကြတယ်ခင်ကြတယ်အပြစ်မောက်ဆိုလူတွေကတယောက်တယောက်မြင်သွားရင်ပို့သိရတယ်ပို့ပြီးဟိုဟိုပေါ့ဟိုခံစားချက်ချင်းပို့နီးရပေါ့ပို့နီးနီးကတ်သွားလို့ခံစားရတယ်ချမ်းကိုတိုင်လေနောက်တစ်ခါချမ်းတို့ကပုံရိုက်တင်ပြီအဲ့ဒီမိဆွေပုံထဲမှာပြုံးနေရတော့မှန်တယ်။ तू တကယ်ပြုံးနေရလား तू ပျော်လို့ပြုံးနေရလား तू ဟန်ဆောင်ပြုံးနေရလားဆိုတော့ချမ်းတို့ပုံထဲမှာအများကြီးမခွဲနိုင်ဘူး။ပြင်မှာကြတော့တကယ်ခန်းစားချက်တွေလေအာလေးဦးလေးဒိန်သိရမလားပြီးလို့ရှိရင်တကယ်ခန်းစားရတဲ့မျက်နှာပေးမျက်လုံးကအဓာရီအကုန်ခန်းစားရတော့ချမ်းဒီညီမတွေအကုန်လုံးကဟိုချမ်းကို live မှာလည်းချက်နေတယ် online မှာလည်းချက်နေတယ်အပြင်မှာလည်းတွေ့ပြီးသွားရင်ချမ်းစိတ်ရင်တော့ तू ပို့တိတယ်ပို့တိတယ်ပို့ချက်တယ်အဲ့တော့ချမ်းတို့ကဟိုကိုညီမတွေစုံပြီးဆိုလို့ရှိရင်ဘာလို့လဲဆိုတော့တို့ဆိုလည်းအမျိုးသမီးတွေလာလို့ရှိရင်အမျိုးသားတွေက live ပို့တယ်တပ်သမီးလေးတွေကပါလာပါပေါ့နော်အဲ့မျိုးပါလာတော့ပြောချင်တဲ့အတိတ်ပဲချမ်းတယောက်တည်းအားနဲ့ချမ်းအလုပ်စူးစားပြီးတော့လှူမယ်ဆိုရင်ဆယ်ယောက်လှူနိုင်မယ်ဆိုလို့ရှိရင်ချမ်းတို့ညီမတွေတယောက်ချင်းစီလက်တန်နေနဲ့ရဲသူတို့မိသားစုရဲ့ဝိုင်းကူညီမှုတွေလောက်အားပေါ့နော်လောက်အားကူညီမှုတွေနဲ့ဆိုရင်ချမ်းတို့လူတွေများသွားတဲ့အခါမှာချမ်းတို့လှုပ်တွေပို့စူးစားမယ်ပို့လှူနိုင်တဲ့ဥယျာဉ်တွေများလာမယ်ပေါ့နော်နေရာတွေလည်းပို့များလာမယ်ဆိုပြီးချမ်းအဲ့ရွယ်ချက်ပေါ့နော်ဟိုအဲ့လိုဆိုတော့ကိုညီမတွေခေါ်ပြီးလူအလူငယ်တောင်းတာမျိုးမဟုတ်ဘူးနော်ချမ်းတို့အလုပ်အတွက်ဟိုစိတ်ခွန်အားပေါ့ပေးတာပေါ့နော်စိတ်ခွန်အားပေးမယ်ချမ်းပွားရဲ့ဖြတ်တန်းခဲ့တဲ့ဘူးသူရလေးတွေကိုသူတို့မုတ်ထိုင်ဆိုင်နဲ့ပြပြတယ်အဲ့လိုသူတို့ပေးတဲ့ဒီလိုပန်းကိုဒီလိုအစည်းမုတ်တဲ့ဟိုတချောင်းနဲ့ပန်းဝင်လေးဆိုလဲချမ်းကြိုက်တယ်ပြီးသူတို့ယူလာပေးတဲ့ငွေပြားရဲ့ကြော်လေးဆိုလဲချမ်းအဲလိုက်လွင်နေနေစားပြတယ်သူတို့ကပျော်ပါပေါ့နော်အဲ့လိုဆိုချမ်းတို့လူတိုင်းမှလေဟိုအကြိုက်တည်းလည်းမတူကြအောင်အကျင့်တွေလည်းမတူကြအောင်ဒါပေမဲ့မိသားစုဆိုပြီးချမ်းတို့တွေဖြစ်နေကြတယ်တချို့ဆိုမိသားစု3ယောက်ပဲရှိရတယ်တချို့ဆိုမိသားစု5ယောက်တချို့ဆိုလည်းအများကြီးပေါ့နော်ဆိုတော့တယောက်တစ်ယောက်ကအကြိုက်တည်းမတူကြပါဘူးအယောင်တွေဆိုလည်းချမ်းတို့အကြိုက်တည်းမတူဘူးစားစရာဆိုလည်းချမ်းတို့အကြိုက်တည်းမတူနောက်ဆုံးချမ်းတို့အကြိုက်တူတယ်ပဲဒါဥပမာပြောပြမယ်ငားဟင်းပေါ့ငားဟင်းဆိုရင်ငားလို့အကြိုက်တူနေတောင်မှချမ်းတို့ကလေတချို့ကချင်းချင်းလေးကြိုက်တယ်တချို့ကအားကပါလဲအဆက်လေးများများစားကြတယ်တချို့ငားဆိုရင်အဆက်မစားနိုင်ဘူးဒါမျိုးပေါ့နော်ပြီးရင်တချို့ကနန်းနမီဥဒ္ဒါကြိုက်တယ်တချို့ကမဆလာဥဒ္ဒါကြိုက်တယ်ဒါမျိုးတွေကွဲကြတယ်ဆိုတော့လူတွေမှာချမ်းတို့တွေကဖြတ်တန်းရတယ်ဒီတောက်လျှောက်ဟိုပတ်ဝန်းကျင်နေအများကြီးအလုပ်တွေအများကြီးလူပေါင်းစုံဘာသာပေါင်းစုံနောက်ပြီးအသက်ရွယ်ပေါင်းစုံပေါ့အဲ့လိုပြောရမှာပေါ့အတက်ရယ်အပိုင်းချရယ်မတူတဲ့သူတွေအများကြီးပြီးတော့ချမ်းတို့နေပယ်လည်းမတူကြဘူးသိလားအာဟိုចောင်းပြီးတာတွေလည်းမတူကြဘူးတချို့ဆိုလည်းပညာဟုတ်လုံးဝမတက်ကြဘူးအင်ရှင်မတွေပဲပေါ့နော်သူတို့ဘွားတွေအဲ့လိုမျိုးတွေအကုန်လုံးကလာစုပြီးတော့ဟိုတနေရာထဲမှာကြကြာကြီးနေပြီဆိုရင်ဒါသေးကြတယ်ချမ်းတို့တူတာတစ်ခုရှိအဲ့တစ်ခုကဟိုချမ်းတို့ဘာသာတွေလည်းမဟုတ်ဘူးလူမျိုးတွေလည်းမဟုတ်ဘူးဟိုဆိုရင်သေးကြတယ်စိတ်သက်တူတာနှလုံးသားတူတာအဲ့လိုနှလုံးသားလေးတစ်ခုတူပြီဆိုရင်ရပါပြီဟိုဟာလေးဒီသွေးသားချင်းနဲ့သွားပြီးတော့ဘယ်လိုပြောမလဲမိသားစုဆိုတော့သွေးသားနဲ့တော်ဆက်တဲ့မိသားစုအဲ့လိုမျိုးတော့မှကျွန်တော်တွေမှာစိတ်ဖူတာရခုတာရရှိသေးရပဲသွေးသားနဲ့တော်ဆက်တဲ့မိသားစုမဟုတ်ပဲねကျွန်တော်ဟိုနှလုံးသားနဲ့ဆက်တဲ့ဒီမိသားစုလူမျိုးဖြစ်နေရဆိုတော့လေကျွန်တော်အဲ့ဆက်ရင်းနဲ့အာတော်ထားတဲ့မိသားစုတွေအများကြီးပဲဆုံးရတော့လေသူကဟိုတိတယ်သူတို့ချမ်းဘာဘလို့လူမျိုးလဲဆိုတာမရှင်းပြရပဲလေတိတယ်ဟာဟိုဘယ်လိုပြောမလဲချမ်းကလည်းချမ်းလူတွေကိုဖြတ်စေတနာတကယ်ရှိရစေတနာတကယ်ရှိရမလူလူမခွဲခြားတတ်ဘူးမကကြတဲ့ဘူး तू ကတော့ဟိုချက်ဟိုအဟင်းနေနေတိုင်းပို့လို့ तू ကတော့ပန်းနေနေတိုင်းပို့လို့အဲ့လိုလူမချက်လက်ဆောင်ပေးတာမျိုးမဟုတ်ဘူးအကုန်လုံးလဲ line ပေါ်မှာတိမှာပဲချက်စိတ်ထဲမှာ तू ကအလုပ်ပို့စူးစားတယ်ဟေးငါတရင်တော့လဲ तू line ပေါ်မှာဒီ position share နေတော့မဲ့မတ်နေတော့မဲ့ချက်အာတိရမလားကိုညအစောအိပ်ပျော်သွားလို့လေမနေ့အစောကြီးနိုးလာလေဟာ၃နာရီမှာ तू ရှိနေတော့မဲ့ဆိုတော့ဒါကချက်လို့တော့လိုအပ်တယ်ချက်ငါအပြင်အလုပ်တွေအရင်ပြင်မှန်းတဲ့အခါမျိုးဒီရက်ထဲမှာဆိုချက်ဓာတ်လျှောက်ပြင်မှန်းတယ်ဖုံးသိမ့်မကင်နိုင်ဘူးမကင်တော့ချမ်းဖုံးမတုံးနိုင်တဲ့အခါမျိုးမှာချက်ရဲ့လက်ယုံတစ်ဖက်လိုမျိုးလက်တန်လေးလိုချက်မြဲတုံးတယ်အဲ့လိုအစားသူတို့ကလိုင်းပေါ်မှာတုံးပေးနေရဆိုရင်ချက်အပြင်မှာချွေးတီးတီးကြပြီးအလုပ်တွေလုပ်ဝင်နေမယ်ဆိုရင်ဒါတွေကချက်တို့ကအတူတူလို့ခေါ်တယ်အဲ့တော့ချက်တို့တွေအလုပ်တွေကိုဟိုဘယ်လိုပြောမလဲယာဓူးတွေကိုယူမဲ့အစားချက်တို့ကလေတာဝန်တွေကိုပို့ယူလိုက်လို့ရှိရင်ချက်တို့တွေကလည်းပို့နီးကတ်တယ်အလုပ်တွေလည်းပို့ဖြစ်တယ်ပေါ့
တော့ချမ်းဘက်ကနေချမ်းကချမ်းရင်းနိုင်တဲ့ဟိုအပိုင်းတွေကိုချမ်းရင်းထားတယ်တခြားညီမတွေကလည်းအဲ့လိုပေါ့ line ပေါ်နေကူညီပေးတာအဲ့ဒါတကယ်အထောက်အကူပါသိရမလားအဲ့တော့ line ပေါ်မှာလေ comment လေးတစ်ခုအသေးလေးတစ်ခုဒီ share လေးတစ်ချက်ကလည်းဟိုချမ်းတော့မဟုတ်ရင်တော့မှချမ်းဆွေလည်းဆေးတွေအများကြီးပဲတိုင်းဆေးတွေအများကြီးထုတ်နေရဆိုဝိညာဉ်တော်တယောက်ကဒါလေးကိုမြင်သွားလို့ဒီလားဆိုသူဒီဆေးလေးနဲ့အသုံးတက်သွားရယ်ဆိုရင်တော့လကောင်းဒါမှမဟုတ်လို့ရှင်ချမ်းတို့စီကပို့စလေးတစ်ခုကဟာတာပို့စလေးပဲဖြစ်ဖြစ်သူ့အတွက်လေခဏကြီးလဲရတယ်ဆိုလို့ရှင်လဲဒါဒါကောင်းကျိုးပြုတာပဲကုသိုလ်တစ်မျိုးပဲပေါ့နော်အာအနည်းဆုံးတော့ချမ်းတို့ဒီနေ့လူရဲ့အလူကြီးကိုကြည့်ပြီးတော့အာပီတိတွေဖြစ်တဲ့ဒီဟိုကြည့်တဲ့သူတွေပေါ့နော်အာပီတိဖြစ်တဲ့အားရလိုက်တာအဲ့အလူရှင်နေရာမှာငါတို့ဖြစ်ချင်တယ်နောက်ပြီးသွားစားတဲ့သူနေရာမှာလည်းငါတို့ဖြစ်ချင်တယ်ဘလို့ပဲဖြစ်ဖြစ်တာထုတစ်ချက်ခေါ်ပြီးဆိုရင်တော့ဒါကုသိုလ်ရနေရလေနော်